မြန်မာတရားနေ့ပြန်လည်ဆူဆူလိုက်ပါရဲ့အချိန်အပြည့်တော့နေ့လေကင်းအချိန်ကိုရောက်ရှိလာခဲ့ပါပြီအခုချိန်ထိတော့ပြိုင်ပွဲဝင်အယောက်20တွေကမြန်မာအိုက်တဲကိုတုံ့ဆက်ပြီးအိမ်ပြန်သွားရတဲ့ပြိုင်ပွဲဝင်တွေကတော့9ယောက်ရှိခဲ့ပါပြီဒိုင်းတွေရဲ့ရွေးချယ်မှုနဲ့တူမြန်မာအိုက်တဲ top finalist တွေကိုပါဝင်ခွင့်ရခဲ့တဲ့ပြိုင်ပွဲဝင်တွေကတော့အခုချိန်ထိ3ယောက်သာထွက်ပေါ်လာပါသေးတယ်ဒိုင်းတွေရဲ့အဖြစ်ကိုကြားသိဖို့အတွက်ရင်းခုန်စိတ်လှုပ်ရှားစွာစောင့်ဆိုင်နေကြတဲ့ပြိုင်ပွဲဝင်တွေက top finalist တွေကိုပါဝင်ခွင့်ရမယ်ပြိုင်ပွဲဝင်တွေကဘယ်သူတွေဖြစ်လာအောင်ကျွန်တော်ကတော့ဒိုင်းတွေနဲ့တွေ့ဆုံဖို့ဂရင်းမိုင်မှာရှောင်းလန်းလို့လာပါပြီ။ဒိုင်းတွေပြောမဲ့ဖြစ်ဟာကျွန်တော်တို့ဝမ်းသာမှာလား။ဝမ်းနေမှာလားဆိုတာကျွန်မသိနိုင်ပေမဲ့အခုချိန်မှာတော့ကျွန်တော်တယောက်စိတ်လှုပ်ရှားရင်ခုန်နေမယ်ဆိုတော့သိကြပါရဲ့။ကျွန်တော်ဟာတရုတ်ဆောင်တဲ့မော်ဒယ်အလုပ်တွေမှာတော့အတွေ့အကြုံရှိပြီးသားပြိုင်ပွဲဝင်တယောက်ပါ။အဆိုတော်တယောက်ဖြစ်ဖို့အတွက်လည်းကိုယ့်ကိုယ်ကိုယုံကြည်မှုရှိနေကြအောင်မြန်မာအိုက်ဒဲကိုလာရောက်ရှင်မြိုင်ဖြစ်ခဲ့တာပဲဖြစ်ပါရဲ့။ကျွန်တော်တော်တန်းပါဖို့တက်ဖို့ကျွန်တော်ယုံကြည်ပါရဲ့။ဘာကြောင့်လဲဆိုတော့ကျွန်တော်မှာဒါဂျီယိုမှဒီဘာသာရေးပိုင်းဆိုင်ရာပေါ့နော်ဒီဘာသာရေးဆိုတော့ကျွန်တော်လူတိုင်းလူတိုင်းယဉ်ကျေးကြတန်ကန်ကျိုးကိုယဉ်ကျေးကြဘုရားဘာသာရှင်တွေကျွန်တော်ကဒီဘာသာရေးကျိုးတဲ့ကြောင့်တော်လကအဒါကျွန်တော်စီမံ90ရာခိုင်နှုန်းပို့ပြီးတော့ confidence ရှိနေတာကျွန်တော်ဟာနေပြီးတော့ Jet Solution ကနေ Golden Ticket ရခဲ့တာဖြစ်ပြီးကျွန်တော်ရဲ့တီဆိုရှင်မြိုင်မှုကိုဒိုင်းသုံးဆလုံးက Yes လုပ်ခဲ့ကြပါတယ်ဒီ data round မှာတော့တခါက rock and roll ဒီကဘာကြီးရဲ့ခြားတော့ရကကြိုးတာတွေ guitar ကြီးနဲ့တို့ရဲ့မိတ်ဆွေကြိုးနာတွေ love it ခါက rock and roll rock and roll ဒီ data round တို့ group ရှင်ပြိုင်မှုမှာတော့ကျွန်တော်ဟာ golden idol cup ဘက်နဲ့တူ performance ကောင်းကောင်းနဲ့အကောင်းဆုံးကြိုးစားရှင်ပြိုင်ခဲ့ပါတယ် get to my lane one meow le ma ဒီကနာပြာကိုစားချင်တာChain with I do so down need it Pure my nature le မနေ့ကရှင်ပြိုင်ခဲ့တဲ့ဆိုလိုရှင်ပြိုင်မှုမှာတော့ကျွန်တော်ကဂန်းတော်တော်မျိုးအောင်ရဲ့လူကိုယူပါအတဲကိုချမ်းသာပေးပါတခြင်းကိုရွေးချယ်ရှင်ပြိုင်ခဲ့တာပါ We him le ma bian sha de nge khli bo wa ma atat bi ya me pit de mya le ma chao ba the being追路远塞拉某所学马吃无内追的路得马那我得不给烟的卡的那地老大母吃死的宝内没阿古萨那达瑞哈的贵多追马把毛的那路亏给度夜对过没有多大毛里的卡得别摸啊对哈Dream of the low sora mong tiao na le lu go yu ba te ro chan da bi ba ni lu pu lao ni ba de so ye make le the na lu mong ba de gui a ku chain ma ro jun naw ye myama ai de khi sin a di ni ya ma ni me pi song daw ma la myama ai de top finalist de go ba win kwin ya ma la so ra ro sait lou sha sia ba be khanya thank you ba ba thai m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 aပထမဆုံးဆိုခဲ့တဲ့တခြင်းကနော်အချစ်ဘယ်ကစဟုတ်ကဲ့ဗျအချစ်ဘယ်ကစဟုတ်ကဲ့ရှင်လေးကိုတတိထားမိတယ်တတိထားမိလို့လေတစ်ဆင့်ညင်းစင်ညင်းသူ့ကိုဆွဲခေါ်လာကြတာဆွဲခေါ်လာကြတာဒီလိုက်တင်ပါလေတကယ်ကြီးစိတ်တင်ပါသူအတန်အလုံးထဲရလဲရှိတယ်ဟုတ်ကဲ့အတန်ကြီးတယ်ဟုတ်ကဲ့ဆိုလိုရောင်းမှာကြတော့အဲ့ဒီမှာကန်းကော်တော်မျိုးအောင်ရဲ့ဒီတခြင်းကကိုဖောက်ကိုပဲယူလိုက်တာလားဘုရင်လည်းပြောမယ်ဆိုရင်ဒီတခြင်းကဟိုမမဆွေလည်းဆိုခဲ့တယ်ဟိုကန်းကော်တော်ဦးမျိုးအောင်ကိုဂရီဟန်လည်းဆိုခဲ့ဆိုတော့ Judge Day မှာမပါတဲ့တခြင်းဆိုရဲဆိုရင်တော်သေးရဲ့လीကျက်စီကိုလည်းသူခဲ့ဦးတဲ့တခြင်းဆိုတော့ကျွန်တော်လည်းအရန်ပြန်မှန်းပါဒါပေမဲ့လည်းကိုဒါလီမျိုးလေးကိုဆင်းပြအောင်လုပ်ပြချင်တာပေါ့နော်အေးအဲ့ဒီတခြင်းကအဲ့ဒီတခြင်းမျိုးကနှုတ်လေးအပြောင်းလေးတွေလည်းစိတ်တယ်ကိုရက်စမှာလည်းအဲ့လိုပဲစိတ်တာပဲနောက်ဆုံးကိုရက်ရဲ့အဆုံးသက်လေးချဖို့ကလည်းပဲတော်တော်ထိန်းကိုပြီးတော့မှတက်တက်ရဲရချနိုင်လေကောင်းလေဟုတ်ကဲ့အိမ်မှာလည်းကြောင်သွားလို့လည်းမဖြစ်ပြဘူးနော်ဟုတ်ကဲ့အဲ့ဒီသူကအသက်ရှူတစ်ချက်မှားလိုက်ရင်အားသွားတာပဲစာသားတွေကအရှိကြီးဆိုရတာရှေ့ကအသက်ဒီအသက်မရှူလိုက်ဘူးဆိုရင်ဟိုမှာစာသားတွေကောင်းကောင်းချော့ချော့ရှူမစိုးနိုင်တော့ဘူးပေါ့အဆုံးထိဆိုရင်စာသားတစ်ပွဲမှာခပိုင်းပြတ်နေရောမားတို့ကလည်းစိတ်ပိုင်းဆိုင်ရာရောနော်ရုပ်ပိုင်းဆိုင်ရာရောအကုန်လုံးအသံပိုင်းဆိုင်ရာရောအကုန်လုံးကိုစမ်းစစ်တော့ခါကြတော့အားလုံးကတော့ပြည့်စုံနေဆိုတာမရှိဘူးအားလုံးမှာအသီးအသီးမှာလိုအပ်ချက်ရှိရဲဒါပေမဲ့အမားတို့စံထားတဲ့နေရာအထိဘယ်သူကရှေ့မှာဒီထက်ပိုပြီးဘလောက်ထိကောင်းအောင်လုပ်နိုင်မလဲဆိုတာဒီနေရာမှာမြင်နိုင်တယ်လေဟုတ်ကဲ့ဟုတ်ဒီအချိန်ခါကတော့အင်မတန်အရေးကြီးတဲ့အချိန်ခါဖြည့်ပေးရမှာပဲဦးတို့ကနော်ဟုတ်ကဲ့
ဲ့တော့မောင်ဂျူနောင်တို့ကsorry ပါပဲဟုတ်ကဲ့เนาะမြန်မာပြည်ရဲ့ပွဲစဉ်ရှောင်းအတက်နိုင်ဆုံးကြိုးစားခဲ့ပြီမြဲဂျွန်လောင်ရဲ့မြန်မာပြည်ရဲ့ခီးစဉ်ကတော့ဒီနေရာမှာပဲအဆုံးသတ်သွားခဲ့ပါပြီခင်ဗျာစိတ်မကောင်းပါဘူးဂျွန်လောင်ရဲ့ပြန်မဝင်နေတဲ့ကတယောက်ကတော့မြန်မာအိုက်တဲ့ကိုထပ်မံနှုတ်ဆက်သွားခဲ့ပါပြီဟိုရင်ရုံးထဲမှာကြံရှိနေသေးတဲ့ပြန်မဝင်နေကလည်းမြန်မာအိုက်တဲ့ကိုနှုတ်ဆက်ပြီးအိမ်ပြန်သွားမှာကိုစိုးရိမ်နေကြမယ်ထင်ပါတယ်ဒီတကဒိုင်းနေနဲ့တွေ့ဆုံမဲ့ပြန်မဝင်ကတော့အုတ်ထုတ်လေးအမြဲတမ်းစောင်းထားလေးရှိတဲ့ရင်းနောက်ပါရန်ကုန်မြို့ဂျာဂျာဆော်ရီရှင်မှာတော့ရင်းနောက်ကိုယ်တိုင်ရေးသားထားတဲ့တခြင်းကိုဒိုင်း၃ယောက်စလုံးကတော်တော်လေးသဘောကျခဲ့ကြပါတယ်ကျုံရွှေရလန်းကိုသွားမှာပဲခံကြရကြလေကျုံရွှေရလန်းကိုရှောက်မှာပဲမျောလင်းချက်မထားခဲ့တီတာရောင်းတူဂရုရှင်မြိုင်မှုမှာတော့ဒရီမာဖွင့်တဲ့တူလွမ်းနဲ့စိတ်ဆိုတဲ့တခြင်းကိုရွေးချယ်ရှင်မြိုင်ခဲ့ပါတယ်မာချီခဲ့တဲ့အိမ်မကျိုးဖြတ်ခဲ့ပါတော့ဟိုကောင်းဆုံးလမ်းကိုရွေးချယ်အနန္တပိုင်ဝင်မင်းယူပါကျွန်တော်နောက်တစ်ဆင့်တော်တန်းနဲ့ပါသွားခဲ့ရင်ကျွန်တော်အရန်ပြုံပါခင်ဗျအပြုံဆိုတဲ့အတွက်ကျွန်တော်ဖြစ်ချင်တဲ့အိမ်မက်ကျွန်တော်သွားချင်တဲ့လမ်းကြောင်းကျွန်တော်မေရဲ့အိမ်မက်တွေကျွန်တော်အကောင်းနဲ့ခေါ်နိုင်မယ်ပြီးတော့ကျွန်တော်မေကျွန်တော်ပြန်ပြီးတော့ကောင်းမယ်ဆောက်ရှောက်နိုင်မယ်အဲ့တော့ကျွန်တော်အမြန်ပြုံပြီပါခင်ဗျပြောသွားခဲ့တော့ရှိရင်မတော်ဆပြုတ်ခဲ့တော့ရှိရင်လည်းကျွန်တော်အတွက်ကံပေါ့ခင်ဗျဟုတ်ကဲ့ရင်းတော်ရဲ့မြန်မာပြည်ပွဲစဉ်တစ်လျှောက်ကြိုးစားမှုရလဟာဘလို့ဖြစ်လာမလဲဆိုတော့ဒိုင်းနေအပေါ်မှာပဲမူတည်နေပါတယ်မင်္ဂလာပါရှင်ဒီနေ့ကအင်တန်အရေးကြီးရနေနော်ကိုဆိုခဲ့တဲ့ပြိုင်ပွဲတွေပေါ့နော် JA ကနေစပြီးတော့တားရတီဆူမှုအပေါ်မှာဘယ်ဟာကိုသဘောအကျဆုံးကျော် operation ရဲ့အဆိုးလို့ရကလူလည်းသဘောကျပါတယ်မထင်သားမနဲ့အရန်အကုန်လုံးကောင်းသွားတဲ့အတွက်လည်းသဘောကျတယ်တီတာ round 1တော့သိအားမရဟုတ်အန်နော်လည်းအစာပိုင်တာမရှိတော့လည်းကတက်လိုက်လို့ဖြစ်ကြုံတော့တယ်ဒီဆွေတို့ကလည်းမင်းကို judges audition မှာတော့မင်းကိုယ်တိုင်ရေးထားတဲ့သင်းကိုတီဆိုတာကိုသဘောကျပြီးတော့နော်ဒီဆွေတို့ကမင်းကိုနောက်တစ်ဆင့်နောက်တစ်ဆင့်နောက်တစ်ဆင့်နေခေါ်လာခဲ့တာဒါပေမဲ့နောက်ဆုံး solo show မှာကြာဒီဆွေတို့ကမင်းကိုကျန်တော့အာမရဘူးဖြစ်တယ်မနေ့ကရှင်ပြိုင်ခဲ့တဲ့ဆိုလိုရှင်ပြိုင်မှုမှာတော့ရဲနောင်ကစီတူလင်ရဲ့အမြဲတမ်းမင်းတချင်းနဲ့ရှင်ပြိုင်ခဲ့ပါတယ်ဘယ်တော့မှငါကမမေ့ပါနဲ့တရောင်ရောင်နဲ့မင်းချင်းနေလေဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်တနေရာလောက်တော့ငါထွက်ချန်ထားกว่าတသက်လုံးတော့ဝေးရင်လေငါသိဆုံးမတနေ့တိုင်းပဲโยมามินเลยแม้ชิมแม้ยิ้มมามินเลยก็เมียทาราบาอเมียราแม้เมเนียอยู่ทาลุเมียราแม้เมอซอมอทาเกลุเมียราแม้เมใต้ชิยาดูโมอเมียราแม้เมเนียอยู่ทาลุเมียราแม้เมอซอมอทาเกลุเมียราแม้เมတို့တွေကဗာမြင်လဲဆိုတော့မင်းကသူများရေးတဲ့သချင်းကိုဆိုတဲ့နေရာမှာမင်းကမကောင်းမင်းနဲ့ကိုရေးတဲ့သချင်းမဲ့ကိုကောင်းအောင်ဆိုတဲ့လူမျိုးတွားပြီးတော့တောင်မှပဲတွေးမိတယ်နောက်တစ်ခုကဒီ golden week ဆိုတဲ့ဥစ္စာကြီးကမလွယ်ဘူးလေတာမင်းတို့တည်တာပဲတကယ်မလွယ်ပါဘူးเนาะအေးမင်းတို့ကိုယ်တိုင်ဖြတ်သန်းလာတဲ့အတွက်ကြောင့်မလို့မင်းတို့မှာမလွယ်ကူဘူးအဲ့တော့တို့ကအဲ့ဒါတွေအကုန်လုံးကိုခြုံငုံပြီးစဉ်းစားတဲ့အခါကျတော့မင်းကိုဥပြောတော့လို့ဂိတ်တကားကြီးကိုဖွင့်ပေးရမလားအောင်ဖွင့်ပါဗျာဒါအကောင်းဆုံးကြိုးစားပါမိုးဝင်ပြန်ပြီးအေးစေးမနာခြင်းမှာဦးတို့အမြင်မှာမင်းတချင်းမင်းကိုပိုင်တချင်းကိုမင်းစိုးပြတာโอเคတယ်သူ့ရဲ့သူလူစွန်းကောင်းတွေကအများကြီးပဲမင်းနဲ့ကောင်းတဲ့လူတွေအများကြီးပဲမပြောလို့မပြီးပါမဲ့လေပြောရမှာပဲเนาะပြောရမှာရက်ဆက်တယ်လို့ตาစိတ်တော့ခိုင်အောင်ထားဖို့တိုင်းเนาะမဟုတ်ဘယ်မပြန်နဲ့ဟုတ်နောက်သင်းနေအများကြီးဆိုအောင်လေเนาะ
တင်ပြတင်ပြမယ်နော်ဆရာကြီးချက်ပြီးပြောပြအောင်ဟုတ်ပြီလားဟုတ်ပြီနော်ရင်းတော့ဒိုင်နေစီယာအဖြစ်ကိုကြားလိုက်ရတဲ့အချိန်မှာဝမ်းသာလို့လို့ငိုချလိုက်မိတဲ့အထိတောင်ဖြစ်သွားခဲ့ပါတယ်မြန်မာရဲ့ top finalist ဆရာမပါဝင်ခွင့်ရခဲ့ပြီးမို့ရဲတော်ရဲ့ဂီတအိမ်မက်တွေလက်တွေ့ဖြစ်လာဖို့အတွက်လက်တကမ်းသာလိုတော့တယ်လို့ဆိုရမှာပါပဲအဲ့တော့ရှေ့လျှောက်ပို့ပြီးကြိုးစားဖို့အတွက်ကပို့ပြီးအင်အားဖြစ်စေတာပေါ့ဟုတ်ပါတော့ဟုတ်ပါတယ်ပါအခုဆိုရင်တော့မြန်မာရဲ့ top finalist ကိုပါဝင်ခွင့်ရတဲ့ပြိုင်ပွဲကတော့၄ရောက်ရှိသွားခဲ့ပါပြီကျွန်တော်တိုင်းနေရအပြစ်တွေအများကြီးပြောပြီးတော့မှရှေ့လိုက်တော့လုံအောင်ဖြုတ်လိုက်ပြီတင်တာအရန်ပြောတယ်ခင်ဗျကတော့ကျွန်တော်အမေနဲ့ကျွန်တော်မိသားစုကျွန်တော်ပြန်ပြီးတော့ဆောက်ရှောက်ရအောင်ပြန်ပြီးတော့ရှာဖို့ကြိုးမိနိုင်တော့မယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာ။ကြံရှိနေသေးတယ်ပြိုင်ပွဲဝင်နေတယ်မှာရောဘယ်သူတွေကမြန်မာပြည်ရဲ့ top finalist တွေကိုပါဝင်လာကြအောင်မလဲဆိုတော့ဆက်လက်စောင့်ကြည့်ကြပါဦးခင်ဗျာ။